Questa va via, no? Testa per questa va via. Passa, ok, va bene, no? Te cucino come quelli di poi va via. Che è la vita? Che è la vita? Che è la vita? Oh, va bene. Non c'è sapere. Non c'è sapere nessuno, non c'è sapere nessuno. Non c'è sapere nessuno. Non c'è sapere nessuno. Ok, va. Fa logo. Ma poi logo. Wait, Lora, Lora, Essay! Lap over, you know? People like say, look, we are happy. Lap over, yeah. Wait! Lap over, okay, I'll go to you. I'm here. Lap over, no? I'm not gonna change it, you know? No, lap over. Hello, go. Two, three, oh, going to go, no?
ခန်းတဲ့လူကလည်းကောင်းတယ်ဗျ 3 2 ပါ 3 2ပါဒီနေ့တော့ခက်တာလေ 3 2ပါရတာပါ 3 2ပါနေကြာလေးစားလေးပြေးတာနော်2 3ပါ2 3ပါ2 3ပါ3 over တဲစားပြီးတော့လည်းလုံးချက်ပေါက်သွားတော့တွေ့ရပြန်နော် 3 over 3 over 3 over ပါ 3 Oh3 over 3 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 over 33 over ဗျာနော်3 over မောင်းသွားတယ်4 3 ပါ4 3ပါဗျာမကတော့မျိုးလေးတို့ဘက်ကတမတ်တာသွားပြီဗျနော် 4 3ဖြစ်သွားပြီ 4 3 ဒါပါအားပေးပါနော်နှစ်ဖက်တကားသမားတွေနော်ဒီဆရာလေးတို့အားပေးလို့မျိုးလေးအောင်ရတယ်အားပေးပါနော်ကမန်လေးသားလေးနော်တိုင်းသားလေး 4 3 ကတော့ဒီသားနဲ့သွားတယ်3 4ပါဟမ်3 4ပါမကြည့်လည်းမအောင်ဟယ်လိုဟယ်လို3 4 4 3ရောက်တယ်3ရိုးလေးတစ်ပတ်4 4 3 play ဟယ်လိုမတူရဲ့3 4 3 4 3 4 ဟုတ်ပြီ3 4ကိုလိုက်နော်ဟုတ်ပြီโอเคပါကြည်ငယ်ကြည့်ရတော့အဆင်ပြေကြည့်နေရာဘက်ကရှိတယ်ဆရာလေးနေရာဘက်က4 3 4 3 4 3ไก่นาไก่นาจีเนียร์เด้อโอเคป่ะเหมี่ยถ้าตนก็ iPhone 30 Pro เนี่ยขึ้นหน้าแล้วมึงป่ะ3 4ตัวกล้องมา4ลงมาဟာတားကြည့်လိုက်တော့လောကအကြည့်4 3ပါ4 3ပါ4 3ရှင်ရမှန်ပါနဲ့ပြခဲ့တားကြည့်ပါ3 4ပါ3 4မှတ်3 4တာတတာတော့တိုင်းနဲ့ပိုးရင်ရိုက်ကြပါ4ဝါမျိုးလေးဖတ်လာကောင်တဲစားပြီလဲကောင်းတယ်ဗျာနော်4 3ပါရှိသူကကိုယ်က64ရောက်မှာရက်နေတယ်ဗျာဘယ်နှစ်ယောက်ဖြစ်သွားပြီလဲမသိဘူး
4-3 ပါမျိုးလေးစားပြပါတကယ်ကိုကြည့်လို့ကောင်းတဲ့ပွဲကောင်းတဲ့ပွဲပါဗျာနော်လိုက်ကြည်စိန်3 4ပါ3 4 3 4ပါလေရောလို့ဆုံးပါ play ပြောလို့မရတော့ပြောတယ်ဟုတ်တယ်ဗျာနိုင်တဲ့စကားအာတမတ်အာတမတ်ဆရာလေးဆက်ဆက်ဒီချာကွဲဆရာလေးဆက်ဆက်ပါကင်ရာကထင်တယ်တဲတောင်ကြောလာဟုတ်ကဲ့ဗျာဆရာဦးလေးတခြားလူတွေကြည့်ရအစင်ပဲအကိုအစင်မပြူးဆိုဘယ်လိုယူတော့ဘုန်းဖိုးဩပါဗျာမှတ်တူပါဟုတ်ကဲ့ဗျာဖိုက်ဖိုးပါဆရာကွဲဟုတ်တယ်ကျောင်းဆရာတန်ရအကင်းမင်းနော်တရေပွဲကြည့်ရတရေကကြည့်နေရလို့ပဲဖွဲ့ဖိုးဖိုက်ပါဝင်လုံးပြန်နေရောဟုတ်ကဲ့ကောင်းပါဗျာဣချာခွေright over that yeah yeah fight on come here yeah yeah make it hard yeah yeah you know you back you know you back ija kwe you know ija kwe ဒီနေ့ကကတော့ကဲပါကျေးဇူးတင်ပါဗျချွေချင်းလုံးကွဲကျွေးရုံကောကျွေးရုံပါကြည်သေးလားကြည်သေးလားကြည်သေးလားဟုတ်ဒီကနေ့ပြင်ဝင်နိုင်မှာမဟုတ်ဘူးပြည်ရောခွေးတယ်ဆစ်ဖာဆစ်ဖိုက်ပါဗျဆစ်ဖိုက်ပါဗျဘွဲကကြည်ကောင်းတယ်ဗျဟုတ်တယ်ဗျနောက်တရေကကြည်နေရတိုင်းပဲဖိုက်စ်ပါโอเคပါတော့เนาะကိုကြီးမှောင်မှောင်ွားလို့ပြောကျွန်တော်ကာလာထဲတယ်ဘေးစေးဟာတကောလည်းပဲလည်းပါလောင်းလိုက်ရယ်ဆစ်ဖိုက်ပါရှင်တယ်လားရှင်တယ်လားไฟสิบาโอเคบาอุติยะเนาะเอาเดี๋ยวเตะป่วยตะป่วยဖြစ်ပါရဲ့เนาะตะเลือดหลุดๆๆอโลกันด้วยสิบไฟนะเนาะมีได้มั้ยไม่ได้ก็โอเคจนเราสอนได้เซฟไฟบาร์โอ้เอ๊ะเบี้ยซัวมาหัวก็ไม่เข้าอูล่ะโอเคเบี้ยจนก็ยัดขึ้นมาเบี้ยโอเคบาเสียอูนี่เซฟไฟบาร์ကိုမေးစပီကာကျိုးကတော့အခုချိန်ကြီးကောင်းနေတော့ပဲဖြစ်ပါလေဗျကိုမေးဘယ်ချိန်မှစပီကာကျိုးပြတ်မလဲတော့မသိဘူးစပီကာချက်ပြီးနေကောင်းတော့ပဲဖိုက်စစ်ပါဗျာနော်ဒီဘွားတော့ပုံပုံနဲ့သက်သက်နဲ့တွေ့တဲ့ဘွားပါကဟုတ်တယ်တရေဒီနေ့အားပြည့်တယ်အစားပဲကောင်းလားဒေစဇက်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 
Se fai va. Sogno è me, io. No? Se non è va. Giodo, io giodo. Ok, va. Apri ne due le cito di mai. Fai se va. Ma fai se va. Fai se va. Ok, come spiegare? Attenco. Zazza, zazza, zazza! Sei a Leo, bello, ma non è. Sei a Leo, fai, vai. Ok, va. Sei a Leo, è tutto il mago. Sì, sì. ผมก็เอาอยู่ฉลาดไปตัวนี้นะครับเอาดิลุลุออกไปอตันถั่วเนี่ยเอาดิกูอตันถั่วเนี่ยเนาะเตยซาไปดูละมายามาป่ามายาตุ้ยมาตุนเนี่ยบาเปียเนาะ 5 บา牛力也高呢，我。八十吧。八十。对。最近弄个嘛吧，别呢。高嘛别。哦，喂。这二吧。哎，将来没得咋的别呢。 这嘛，这边老弟弟的，这二吧，这二吧，谁干的？亚妹，啊，江子呀，哦，这二吧别。 不要过门对面了，这个马路嘛，别人家看了，那边也是啊，那边也是。这二吧，明天把我叫过来，后面哎，这边不会说了就叫我，叫，不叫，我也过来了，这二吧，这个要这一家今年来呗，喏，买个新空间嘛呗。 这二吧呗，这二吧，来个，继续做你那演的，继续老票玩的么的，今年六二龙节都立完了，这二吧呗，这二吧，你也冇交易高嘛，对不对？ 不要不保护，不要不保护，不要不保护。怎么保护？在这儿呢？怎么保护？在那边吗？呀嘛。呀，当白光了，他妈一般，你要是也，就那边交钱呗。哦，不是，OK吧？有呀，有呀。有呀，有呀。我老保护嘛，来抓个四包拿来。哈哈哈哈哈。他们信不信？ OK 吧，我给明了，那。 你没靠背用的，没米奶也贵。来个，你干嘛？这二吧。五十一，你们靠背吧，好给吧。五十一，别。高了就是压力啊，好。 A 面的麦克风好看。
အမဲအောက်မှာလှုပ်ရှားနေတာ7 7ပါဗျစစ်စဲမှာလိုင်းရတယ်တိုင်ပတ်နေတယ Oh my god, don't go. This is seven, man. Oh, yeah, Pinani, what the year next year? Five, two, and everything. Oh, yeah, man, I don't want you. Yeah, you know, blue villain. Seven, seven. Oh, yeah, I'm not going to get it. Seven, seven.ラインじゃらコメントにね、退避よ。アップデートもきよ。シャレ下面背吧。7 7ပါဘုရားကြီးလည်းကောင်းတယ်ဘုရားချင်းမှန်းတော့ကောင်းလာတယ်เนาะ7 7ပါ7 7ဟုတ်တယ်လိုင်းမကောင်းပြန်ဝမ်းဝမ်းခံမယ်ဟုတ်ကဲ့7 7ပါအဲ့မျိုးလေးစားပြီးမပေါက်ပြန်เนาะဒီနေ့ပြီးတော့ပဲပြေးရမယ်ဟုတ်ကဲ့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 ခိမင်းထွန်းနာမည်ကိုခေါ်လိုက်ပါဖြစ်တယ်လေဒီကတည်းကကောင်းနေတာ။7 7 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 ဘယ်ဒီပဲတဲပွဲဆိုလို့ဆောက်လို့မကောင်းလေဗျာနော်။ဒါနဲ့ခင်းခွက်ဟာမင်းရတယ်။အားရတော့ချားလာတော့ခွက်ဟာ။ဟုတ်တယ်ကွာ။ဘယ်လို8 7ပါ။喂喂ကာစီအဲ့ပါဒီဘက်ကိုမန်းလေးတစ်ဖွဲ့လုံးရောက်လာပြီသူကချစ်ပါအဲ့ပါပြန်ခံနေတော့စစ်အဲ့ပါပြေးမယ်စစ်အဲ့ပါပြေးလာခဲ့ရေးလေးစမ်းပါစစ်ပါတော့ဆက်နေတယ်ပါမလို့ဆက်ချင်ပါစစ်ပါစစ်ပါဗျ play ဟုတ်တယ်တဲဆောက်အောင်ရင်းမဲ့ထူပါဘာစစ်ပါစစ်စစ်အိတ်ပါစစ်ပါ play ကောင်းလေကြောင်းမျိုးလေးရတယ်ချင်းဖန်းလာနော်
是吧？好的，别来点嘛高呀，那那猫来连来。是那个。你高一点。哎，是吧？那个医生呀，阿比啊，那可能阿比啊嘞，这样的不必要玩的了吧？跟他哭了。哎，这哎吧，苗栗新贵南老台，我这老文化一边。这哎，这哎吧，最高的贵好点没？米高。阿卡布里德噶，阿卡布里德，曼里布里德是哪个？弟弟呢？好的，对呀，稍微没得理由的。咖啡啊，边，明天那边多少了？没得理由的呢。哎，是吧？现在敲门，苗栗三百八。高嘛，别啊！哦，苗栗的三百高了，别呢 ？Nice 吧？好的，这也蛮棒的，喏。好的，那这种高嘛的，那一定要加的，对吧？来，四百遍。高嘛的，别讲的。四六八。赶紧讲一个，是六吧？六是吧？谁表现出干嘛？然后跟大家互帮工业，我表露功劳的。他也三百龙包外边，那四百龙外边多一点。那个里面的多，好吧，他们包什么的，他也三百龙包。好的，这些包也那么便宜呢，我们。你三百的包括我们的。
7-1 嘛。继续的，你在那边演的。
မကတော့အမှန်ပဲကွာလို့အဲကုဇောင်းဝင်းထွက်လာပြန်ပြီနောက်တရညာပဲပြောဖို့ရှိရနော်ဘုရားနိုင်ရှုံးတော့ဟုတ်ကဲ့ပါဖို့လုံးကျေးဇူးတင်ပါတယ်ဗျာဒီကောင်းပါလေပါလို့နော်အဖေကအဖေဖြစ်တယ်ဘယ်လိုဖြစ်ဝမ်းလောက်ဝမ်းပါစမစတမတရေစပါဗျာပါဗျာအာဘာလဲပိုင်လာတော့လေအများကြီးရနော်ဘသူမှတ်နေတာလဲမူးညွဲ့အကိုပါဟာကိုပွားတယ်ကွာဝမ်းလက်ပါလောက်ဝမ်းပါလောက်ဝမ်းလောက်ဝမ်းပါဗျာလိုင်းမော်ရီလူကကြက်ကြွားတယ်ဘလို့ဖြစ်တယ်လောက်ဝမ်းပါဗျာပေါ်ပါတယ်တဲ့စာပေတက်ပေါက်တယ်ကြာနော် one or မတူဝိုင်းကမနေ one or မတူဝိုင်းကတဲ့စာပေပါ one or ဟုတ်တယ်မျိုးလေးဒီနေ့3လုံးမှန်ပါပြီနော်one over เนาะတဲပွဲတော့တဲကကြည်နေရတိုင်းပဲမကတော့ဒီကိုကိုရင်သွားနေအောင်တွေးရတယ်ဗျာเนาะ one over ကောင်းတယ်ဗျာအကြောင်းဆရာပဲဖန်းချင်းရတယ်လုံးဝမပေါ့ဘူးဗျာเนาะ one over โอเคပါကိုကိုဆရာလေးပွဲရှိရင်မြန်မြန်တွေ့ပြီโอเคကျွန်တော်နဲ့အနီးနားမှာရှိတဲ့ကစားသမားပဲကစားသမားကိုအကုန်လုံးတွေ့မိမှာပါเนาะโอเคပါကိုကျော်ဝင်ကျေးဇူးတင်ပါဗျာအမတလုံးပါလာတာတွေ့ရတယ်ဗျာနော်2 1တကယ်တော့အမကအောက်ကလိုက်လာပြီးတော့ဓမတ်အသာပြန်ဖြစ်သွားပြီဗျာနော် 2 1ပါဗျာ Okay ပါကိုမောင်ထိုက်လေးရေးချေတာပြီးတဲ့အတွက်ကျေးဇူးတင်ပါနော်ယူလိုက်တော့အကောက်လည်းမလုတ်ပါနဲ့ဗျာတော်မရှိဘဲယူသူတဲ့ပုံစံချက်ကိုဇော်ဝင်းထောက်ဟုတ်တယ်နောက်ဆုံးမှတရေချောင်းမယ်ဟုတ်ကဲ့မြတ်တရေဖန်တွေပဲကျေးဇူးတင်ပါကြာသူတို့အားပေးနေကြတယ်2 1မှာဟုတ်တယ်တရေဘွားရပြော့လာတယ်နော်2 1တရေစပါပြပါတပ်ပြီးတော့ရှိုင်သွားတယ်ဗျာမျိုးလေးကျိုးသားပန်းသားနဲ့ပြန်တင်ရတယ်ဗျာ1 2 1 2 1 2 1 2 1 1 2 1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 เสียเลี่ยมก็ก้องดีกว่าเนาะฉะนั้นก็ดันยาชื่อนี่แล้วซี้แท้เนี่ยก็ก้องเลยเปียမျိုးนี้ถ่องละ1 2บา1 2เสียเลี่ยฉะนั้นเนี่ยเจมาดีอ่ะเนาะ1 2อ่ะชื่อมามาทีนี้ก็เลยจะเจ้าตาเสียได้พวกกลับก็တရေတို့ရောရှိတယ်တော့ပွဲတွေဖြစ်မှာနော်ပွဲမှာဗျဟုတ်ကိုကိုရေ6 5 1 6 8 0 20ပါဗျ6 5 1 6 8 0 20ပါ2 1မှာဟုတ်ကဲ့ပါကြည့်ရှုသူအားလုံးလည်းကျေးဇူးတင်ပါဗျာနော်2 1တရေစပစ်ကောင်းတယ်ဗျနောက်ထပ်တစ်လုံးဆက်ပေါက်သွားပြီဗျာ3 1ပါဗျာနော်3 1ပါဗျအမတ်တမတ်ပါဗျအမတ်3 1ပါဗျတော့ပြတိတ်မကောင်းသေးဘူးကွာအရင်ချီနေမဟုတ်ဘူးနောက်ပြအဲ့ခဏစာစီးကြအထဲမှာဒဏ်ရာရေးရှိနေတော့ပါဗျာနော်ဒါကတော့သူတို့ရဲ့ professional လုပ်မိသားစုစာဝတ်နေရာဆို1 2 1 3လောက်ကြတယ်ပုံစံမျိုးပေါ့နော် 1K မင်္ဂလာပါနော်ဟုတ်ကဲ့ပါမဟုတ်ဘူး 1K ဟုတ်ကဲ့
1-3 ပါဗျချင်းသမားချင်းခတ်တာမှမဟုတ်ဘူးသူချာအလုပ်မရှိဘူးလေဗျာနော်သူလည်းကြောင်းစရာတော့ကိုနားထားဗျာချင်းလုံးလည်းအော်ဆက်တယ်3 1 3 1မဟုတ်ခဲ့ပါကိုဆန်ဝင် 1K ပေါ်ကျွန်တော်ရှိမှာမပေါ်ဘူးဗျာ3 1 3 1မှာဝမ်တရေစားပဲနောက်ထပ်တစ်လုံးဖက်ပေါက်တာတွေ့ရတယ်နော်ဟုတ်ဝမ်ပါဗျဟုတ်တယ်စောကုတ်ကုတ်အောင်ရေကိုပြောရင်ညီမရုပ်ရှင်ကလို့ပဲဗောနောက်ဆုံးတော့တရေပေါ်တော်မြင်ရပြီဗောနော်အဲမျိုးလေးစားပဲကြောင်းစရာဦးမပေါ့ဘူးနှလုံးတော့ပေါ့ပါတယ်နော်ဆန်လေးကတည်းညာတယ်တင်ထားတဲ့ပိတ်ဖုန်းနံပါတ်လားကိုဟုတ်ပါတယ်ကိုကြီးကိုကိုကြီးဟုတ်ပါတယ်ဟုတ်ပါတယ်အမတ်ကြီးပါတယ်ဒီမင်းသားလည်းမရအောင်ဟုတ်ဝမ်းပါနော်ဟုတ်ဝမ်းဟုတ်ဝမ်းပါဗျဒီရှိသူအားလုံးကိုကျေးဇူးတင်ပါနော်ဟုတ်ဝမ်းပါวันဟုတ်ပါတင်းနဲ့ခိုင်วันဟုတ်ပါဟုတ်ခဲ့ပါသပွဲလည်းပါကိုလေးဟုတ်ကိုวันမစ်ပါလည်းကိုကျွန်တော်ဖတ်တော့ဗျာวันဟုတ်ပါကြောက်တဲ့ဖုန်းနံပါတ်ပြသလား personal ဖုန်းနံပါတ်ကျတော့ပြလို့မရတော့ဒူးဟုတ်ပါကျွန်တော်ကျင်ညာနေတဲ့အချိန်လေးမှာပဲဟုတ်ပါဒူးဟုတ်ပြပါနော်ဟုတ်ပါအာကာကျေးဇူးပါလိုက်လွင့်ပြီးတော့ကျေးဇူးတင်ပါတယ်ကြည်ပေးတဲ့အတွက်လည်းနော်ဘယ်နေရာလဲရောင်းနေပြအမဟုတ်ပါကြာပါဆရာလေးညှောက်ပါမယ်ဟုတ်ကဲ့ခင်ဗျာအကိုရအလင်းကဒီတိုင်းပဲလွင့်လို့ရတယ်ဗျာနော်ဟုတ်တယ် Facebook ဆော်ဝဲဆိုဒီတိုင်းပဲကြောက်လို့ရကြည့်ချင်တယ်ဒူးဟုတ်ပါဗျာဟုတ်တယ်ဗျာဆရာလေးထိမ့်သိမ့်တော်နဲ့တင်ပေးထားတဲ့ရှင်တော်ကတော်တော်ကောင်းပါเนาะဟုတ်ပါဆရာကြီးဆရာလေးမို့လို့ဟမ်ဘယ်ဖြစ်တာဘာဖြစ်လို့ဘာဖြစ်လို့လဲလို့တေးဖတ်ပါဆရာကြီးကျွန်တော်လေးဝင်ကြရရဟုတ်တူပါအားလေးပေါ့လို့ကမ်းလိုက်တူဟုတ်ပါဗျာဟုတ်တယ်ဗျမန်းလေးဘက်မီးပြတ်နေတာဟုတ်တယ်တဲတို့တောက်လျှောက်တက်တော့နော်ကြည့်ရှိတောင်းရှိနေတာကြီးဖန်ခင်လာကိုစိုးစိုးကြီးမနောက်ပါနဲ့အော်ကောင်းတယ်ဗျတဲရဲ့ကိုတင်ကိုမှားတယ်ဗျနော်အေးဆရာလေးအဲ့ဒါအီချာကိုဟောကျင်းသာကွင်းလာရင်လိုက်လိုက်စတင်းချိန်ပြီးမယ်ဘရိုတော့ဟုတ်ကဲ့ခင်ဗျာဘောကအတိုင်းမရလာဖို့ရှိတယ်ရွှေချင်းတော့မတိဘူးဗျဟုတ်တူပါဘယ်လိုမထွက်ရမနောက်ပါနဲ့ဗျာဟုတ်တူပါဗျာနော်တရေမာရမှုအကြောင်းစရာအနေနဲ့ပြန်လဲဖြစ်တင်းနာတော့တွေ့ရဗျာနော်ဟုတ်တူပါဗျာဆာဗေဆန်ဒီတူပါတူဟုတ်ပါဂျုံတလင်းသားပါဟုတ်ကဲ့ပါနော်တူဟုတ်တူဟုတ်ပါကိုဆောင်ဝင်ထွက်ရေမနောက်ပါနေတာဖန်နေအခင်ဦးပြောရဲဆိုတဲ့လိုက်မှကြည့်မဲ့လူပါပဲယူခင်နေပြောရဲဆိုတဲ့လဲဆရာလေးနဲ့ဈေးမပြူဟုတ်တူပါတဲတို့ထမင်းသားလက်မကင်ဆောင်ထားပြီးတော့ကြာကြံ့ကြံ့နေတာတွေ့ရပြီနော်တူဟုတ်ပါဟုတ်ကဲ့မြတ်ကိုဆိုင်ရုံနဲ့ 1.1 ကိမီလာပါဗျတူဟုတ်ပါဟုတ်ပါဗျာနော်တရေပွဲတော့တရေကကြည်နေတဲ့အတိုင်းပဲတဲထိတ်ရှင်ပို့ပါပဲဗျာ။ကျောင်းဆရာရဲ့ဘယ်လိုလုံးဝမပေါက်တာကိုတွေ့ရဗျာ
คือว่าเนี่ยเค้าเชียร์เนี่ยแพ้เราคู่กันอ่ะเอาดีกว่าละยวยจินนะเออแบบปีนในแต่ไทม์ป่าท้าเลยป่ะเนาะโอเคอ่ะดีตะปวยก็ชื่อแล้วเนาะประมาณ2ปวยแล้วเนาะกูอ่ะดีตะปวยไปชื่อแล้วဟုတ်တူပါဗျာเนาะတင်းပွဲဖြစ်လေဖြစ်ကောင်းဖြစ်နိုင်ရဗျာအမတ်ကဘာပြောလဲဆိုတူတင်ကိုနေသွားနေလို့ပါတူဟုတ်ပါတူဟုတ်ပါပါနော်မျိုးလေးစားပဲပိုက်ထောက်ကလုံးပေါက်ပါပြန်နော်3ဟုတ်ပါဒီရပွဲမရှိတော့ပါနော်ဒီပွဲကပြရတယ်သာတီးဖို့တီးပါနော်တကယ်ကိုကြီးလို့ကောင်းတဲ့ပွဲကောင်းတဲ့ပွဲလို့ပြောရင်လည်းမမှားပါဘူးပြန်နော်ကိုမင်းကဘယ်လိုမှမကောင်းဘူးကိုစိုးစိုးရေမတီးရတတီးဟုတ်ပါဟုတ်တူပိုက်တူစင်းပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်လေတိုင်းဝဲဒီတိုင်းပဲလေတတီးဟုတ်ပါဗျဟုတ်ကဲ့ပါကိုအောင်သူအောင်ပေးနေတဲ့အတွက်လည်းကျေးဇူးတင်ပါဗျဟာတစ်လုံးလဲမနှလုံးယူပါได้ๆมาเลยได้ไปมาโอ้3ก็ได้ก้าเนี่ยเลยบาเลยลูกเบญญาอีเลยเข้าเสร็จหมดเลยเบญญาอีนี่มากัดเนี่ยอีโอ้3ก็โอ้3ล่ะครับโอเคป่ะกูต้องเว้นถอยเจตุติมาเลยครับဟုတ်ကဲ့ကျေကျေဖြတ်ရှင်ပါလေ Quite 3ပါကျွန်တော်ကတော့ချင်းခဲ့ပြီးတော့ကျွန်တော်ဘလိုပဲဖြစ်ဖြစ်ကျွန်တော်ချင်းအလကားလေးလက်ခတ်တယ် Quite 3ပါဟုတ်တယ်ဗျဆက်ဆောင်မဲ့ကိန်းပါဗျကိုလင်းမင်္ဂလာပါကိုက Quite 3ရောက်မှတက်လာတာဗျ Quite 3ပါကိုမင်းအတန်ထွက်နေပြီဗျာကိုမင်းမိကိုမင်းအတန်ထွက်လာပြီဗျာနော် Quite 3ပါပိတ်တဲ့လေးလေးပဲသက်သက်တာနည်းနည်းနှွဲလို့တင်ပါလေ3 point ပါ13မှ15မှပါဗျာနော်အေးမီပြတ်သွားတော့တွေ့ရတယ်ဗျာဟော 1.1k ဟုတ်ကဲ့အခုမှပေါ်လာဗျာပွဲပြီးမှပဲလူမနေရောက်ကြည့်ရတယ်ပေါ်လာ30 point ပါဒီပွဲကမကြေပွဲဖြစ်ကောင်းဖြစ်နိုင်တယ်နော်ဘာလဲ30 point ပါဟုတ်ကဲ့ကိုမောင်ထက်လေးเออเนี่ยแหละจิโลครับแต่ชิมวยတော့อายุไม่ยาတော့ပြည်3 point 3 point มาโหตุ๊ดๆเอาจนเอาไอ้หมูยัวไถ่တော့บ่าวจนไม่ติดอยู่อ่ะเนาะมาเลยอ๋อจ้องเสียตีตะลงเนาะซะไปปอกว่ะเนาะโหป่วยล่ะโหจี้อ่ะไม่เซ้บาเนี่ยก็ทีใดแม้ตูยัวเนลงนักลงเนี่ยจี้อ่ะแล้วตัวตูมาเลยมายิงโหป่วยล่ะครับပွိုက်ပါဟုတ်ကဲ့မြောင်းဝါနေဆိုအောက်ကနှုတ်လို့ပြန်နော်ဟုတ်ပွိုက်ပါအဲ့မန်းလေးမြည်ပြန်လာဘိုင်အောင်ရလဲလို့ပွိုက်ဟုတ်ပါစပီကာကျိုးလည်းပြက်သွားပြီစပီကာကျိုးလည်းပြက်သွားပြီပွိုက်ဟုတ်ပါဒန်ရဟောပြက်တယ်ဘယ်လိုလဲဆိုပွဲကအရင်ကြာပါသူမှလည်းဟုတ်ပါ။အဲ့တိုင်းဟုတ်ပါလား။တိုင်းပေါ်ပါလား။ဟောတိုင်းကကဘာဖြစ်ပါလဲ။တိုင်းကိုရတော့မရှိလို့ဗျ။အခုမှကိုရတော့ထွက်လာတာ။ point ဟုတ်ပါဗျာနော်။အမှတ်ကတော့တကယ်ကိုရင်ကုန်စရာကရင်ကုန်စရာအမှတ်ကိုဖြစ်လာပြီဗျာနော်။ point ဟုတ်ပါဗျာ။Yeah.
ဦးဇော်ဝင်းတို့ရဲ့နောက်ပိုင်းကကျွန်တော်အတော်ရွယ်လောက်ရှိတယ်ဟုတ်ဝိုက်ပဖြစ်သွားပြီဗျနော်လက်အော်ကျူးဆင်းသွားတော့တွေ့ရတယ်ဗျလက်အော်ပါလက်အော်ပကိုကြောတော့ဝဲမတည်ဘူးကဝမ်းလက်ပါဗျဝမ်းလက်ပါဗျကျောင်းတဲ့ပုတ်ချင်းမဟုတ်ဘူးလေမျိုးလေးပါစားပြတ်လို့ရတော့လောက်ဝမ်းပါဗျဒီပွဲကဘယ်ဘက်ကပဲရှုံရှုံမကြေပွဲဖြစ်ဖို့များတဲ့ပွဲပါဗျာနော်အမတူ1 over 1 over ကြေးရတော့ကောင်းတယ်ဗျာနော်မျိုးလေးတို့နဲ့ပွဲဖြစ်ပြီးဆိုရင်တော့မန္တလေးမှာတော့ကြေးကောင်းကောင်းဖြစ်ကြတယ်ဗျာအော်ဘယ်လိုလဲဆက်လို့ရအောင်လဲ။အော်ဘယ်လိုလဲဆက်လို့ရအောင်လဲ။
လိုကိုအဲ့မရသေးဘူးမဟုတ်ဝိုင်းထဲမှာပေါ်လို့ပါတော့အမှတ်တူပါနော်ဝိုင်းထဲမှာကျတော့တပုံးတော့ပေါ်လို့ပါတော့ဆိုတော့အဲ့ဒါလည်းစဉ်းစားပါနော်1 over ကိုရတော့တကယ်ကိုတရပွဲကတော့တရကကြည်နေရတဲ့အတိုင်းရှင်ကုန်းကြကောင်းလားတွေ့ရပြီနော်ကောင်းတယ်ဗျာဝေးဝိုင်းမိပြီ2 over ပါဗျာဟုတ်တယ်ဗျမကြေးခွဲဖြစ်ဖို့အတွက်80ရာခိုင်နှုန်းလောက်ရှိပြီလေဗျ2 3 point ပါအဲ့တရေဗျာဘယ်လိုမြည်ပြောင်းပါဦး3 point ပါ3 point ပါဟုတ်ကဲ့ခင်ဗျကိုမေဘယ်လောက်ကြတာလဲကျွန်တော်ပြောတော့ဘူးကြည့်ရအောင်နော်3 1 3 1မှာဒီတော့ဘာလဲ70တောင်မှတ်တာလဲ3 1မှာဟုတ်ဝမ်းပါဗျာနော်ဝမ်းပါဗျကိုမင်းအားလုံးအားနေကြဗန်းလေးသားတွေအားလုံးနဲ့အပြိုင်ဟိုတယောက်တည်းအားပေးနေတွေ့ရပြန်နော်ဝိုင်ဝမ်းပါဗျဝိုင်ဝမ်းပါဗျဗန်းလေးမီးပြတ်သွားပြီဗန်းလေးမီးပြတ်သွားပြီဝိုင်ဝမ်းပါဗျအကိုရေကျွန်တော်ဒီနေ့အပြောပါလေဟယ်လိုโอเคๆๆโอเคป่ะผมลงเลยเนาะโอเคเนาะอ่าลงไปเลยตัวนี้เจอละแท้มาจี้ๆนี่อกลงตีเลยเปียเนาะยาแมนดลีตาเนี่ยอเปียมาลั่นซ่าแล้วแมนดลีตาเนี่ยเจอที่อ้อมมาเจอในดิเป็ดแท้มายောက်แมนดลีตาเนี่ยลั่นซ่าแล้วตะบัดอ้าปีเนี่ยแล้วจี้เว่ขึ้นพุมาเลยเอาเลยจ้ะขึ้นมาเอาเลยควายออชี้ๆหน้าแล้วကျေအမှန်ပြောလို့မရဘူးလားဆိုတော့အပီးသေးဘူးကျေအမှန်ပြောလို့မရဆိုတော့ online ပေါ်မှာဖြစ်နေတဲ့အတွက်ကိုကျွန်တော်ကကျေကိုအတိအကျပြောလို့မရဥမာအနည်းသက်ဆုံးကျေပါစေ10ကြီးဖြစ်တယ်ရာကြီးဖြစ်တယ်အဲ့လိုမျိုးလာတော့ပြောလို့ရပါဘောနော် 1 ပွဲပါဗျာโอเคပါနောက်ပွဲရှိရဲဆိုရင်ဆက်လွှင့်ပေးပါမယ်ဗျာနော်ควายဝမ်းပါဗျာနော်တရရဲ့နောက်ဆုံးဆုံးသက်စာပေကိုဘယ်လိုထိုးမလဲဆိုတော့အားလုံးပဲကြည့်ကြပါဦးဗျာနော်ควายဝမ်းပါကောင်းတယ်ဗျာမျိုးလေးဖန်းချင်းကောင်းပါတယ်ဗျာနော်ควายควายပါဒီควายလုံးကတော့လွယ်လွယ်နဲ့မရနိုင်ဘူးဗျာနော်မျိုးလေးရဲ့စာပေနဲ့ပဲနောက်ထပ် point off ပြန်တူလာတာကြည့်ရမယ်ကွာနော် 1 point ပါ point 1ပါဗျတကယ်ဟုတ်ဗျာတရက်ကကြီးနေရတိုင်းပဲတကယ်ကိုကြီးလို့ကောင်းတဲ့ပွဲစဉ်တွေပါနော် point 1ပါဗျ 1 point ပါမီးတွေပြက်ပြီစပီကာကျိုးတွေလွတ်သွားပါပြီ။ကောင်းနေ။ကျောင်းဆရာတကယ်ထိန်အင်းသိသိနဲ့ပြန်ထောင်လာကြ။ Why ဝမ်းမာ။ဟုတ်လို့ကိုချက်ပြန်လို့။ဟမ်။အပေါ်တော့ဘယ်လိုထောက်ချောင်းလာ။ညောတော့တယ်။ဟုတ်တယ်။ဘတ်စတေးရော။ဝမ်းပါဟုတ်တယ်ဗျမန္တလေးမှာတော့ပိုင်5ပေ2ပါပါဗျနော်
Look, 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 look. Yo, yo, yo.